စကားနဲ့ကျမတို့လိုလူငယ်တွေရဲ့အိမ်မက်တွေကိုတတ်တက်နေတာပဲနဲ့ကိစ္စနေတယ်ဟုတ်လေဆန်ကကြာတော့ LS ရိုက်ထားတဲ့ယုံတင်ကား3ကားမြောက်ပေါ့နော်။အော်ယုံတင်ကတော့ဒုတိယကားမြောက်ပါရှင်ဟုတ်။အာဒီကားထဲမှာတော့ LS ကိုဒီပေါ့အဲကိုယ့်ရဲ့ dream ကိုအရင် passionate ဖြစ်တဲ့လူငယ်တယောက်အနေနဲ့မြင်တွေ့ရမှာပါ။အဲနည်းနည်းလေးခေါင်းမှမှာပေါ့နော်ခက်ဆွဆွာလို့ character ပေါ့လူကြီးကိုလည်းပြန်ပြောအဲဘာဖြစ်ဒီကားကတော့ဒီလူငယ်နဲ့ပတ်သက်တဲ့ကားဖြစ်တဲ့အတွက်ပေါ့နော်လူကြီးနဲ့အမြင်မတူတဲ့နေရာမှာခေါင်းမှာလေးတွေအဲလိုမျိုး character ပုံစံနဲ့တွေ့များမှာပါဆိုပြန်ပြောစေရရတော့အလုံးကြီးရဲ့ time တော့အခုတော့အလုံးနည်းနည်းများတော့အရန်ခွေဖို့အချိန်မရှိတော့အရန်ခွေဖို့အားမရှိတော့ပုံမှန်တော့ကောက်ကလွတ်လွတ်လပ်လပ်ဟိုအခွေတလိုင်းပါဟောဟောဒါတိုက်ပွဲလို့လူတွေကထင်နေကြတာခေတော့ငေါ့လူငယ်တွေရှူးတုတ်တဲ့အိမ်မက်တိုင်းရတယ်ခက်ခဲကြမ်းတမ်းတဲ့စစ်တလင်းတွေပါကြီးပါအကအတွက်လည်းဒီကားမရိုက်ခင်3လပေါ့နော် training စင်ခဲ့ရတယ်အဲဒါမဲ့အားတော့ဟိုနော်3လတော့ list အမန်တယ်ဟန်ပြောရင်အရန်လုံလုံလောက်လောက်တော့အချိန်မဟုတ်ဘောနော်ကျန်တဲ့လူတွေလည်းအကောလုံးလားနဲ့အထက် training စင်ရတယ်ဘာလို့လဲဆို list ရဲ့ကိုဒေါင်းရဲ့အောင်လေးရဲ့ list ဆို3ယောက်လဲလို့ကျန်တဲ့လူက professional အကသမားဆိုတော့လေသူတို့ဂျားထဲမှာဟိုကိုယ့်ကိုတယောက်လည်းကနေတော့အဆင်ပြေတော့မဲ့သူတို့ဂျားထဲရောက်တော့အရန်ယူသူတို့အရင် process နေရောကွာသူတို့ဆိုတချို့ဆိုရင်မြန်မာနိုင်ငံမှာဆူရတယ်အချို့နိုင်ငံခြားမှာတော့တပြိုင်ပြီးဆူရဟားလူတွေဆိုတော့အများကြီးတော့လေ့ကျင့်ခဲ့တယ်ဟုတ် Alice ကအခုကဝတ်ရရှော့ထားတော့လေနည်းနည်းတော့စက်ကားထဲမှာနည်းနည်းပြပြဖောင်ဖောင်လေးဖြစ်တယ်ခုတော့နည်းနည်းပို့ပြီးတော့မျက်နှာကြီးလာရင်နည်းနည်းပို့တိတောင်းနေတယ်ဟိုအရင်ပိန်တော့ပေါ့အဲကားကြီးရောမှနည်းနည်းပြင်ဝိတ်ပြင်တင်ရမယ်ထင်တယ်အပြောင်းလဲရတော့အဲ့ဒါပဲတကားလုံးပဲဘာလို့လဲဆိုရင် Alice ကတရုတ်ဆောင်ပိုင်းတော့မပြောတော့ဒါပေမဲ့အများဆုံးစုံတာ Alice ကဒီရိုက်တဲ့အချိန်မှာလေ3လလောက် training စင်ရတော့ကွာသူတို့နဲ့နေ့တိုင်းတွေ့နေရတော့ကွာနေ့တိုင်းဆုံးပြတကားလုံးမှာပါတဲ့လူကောင်းလူဆိုးရောအဲ့ထဲမှာလာဆိုးတာဆိုးတာဒီထဲမှာအပြင်မှာတော့တကယ်မိသားစုလိုမျိုးပဲဟုတ်အပူကျူတော့ဒီစက်ကားထဲမှာတော့မပါပြည့်ဘူးဒါပေမဲ့လေ့ကျင့်တဲ့အချိန်မှာတော့အမြဲတမ်းလာပြီးတော့လေ့ကျင့်ဖြစ်တယ်ဟုတ်အဲ Alice တော့အရင်ကောင်းနေတော့ဘာလို့လဲဆိုရင် Alice ရိုက်တိုင်း Alice ကံကောင်းပါတယ်ဖျားခင်ကောင်းကြည့်ပေးထားရိုက်တာတကားနဲ့တကားနဲ့ character လည်းမတူရိုက်တဲ့ theme ကလည်းကိုကိုရဲ့ပြားဖြစ်တဲ့အတော့ပေါ့နော်တကားနဲ့တကားမတူမြဲရင်ခုံမှုတွေအများကြီးရောဒီကားဆိုရင်တေချာပြန်ကြည့်ရဲ့အဆင်ပြေလားပေါ့နော်ကိုကိုဘာဖြစ်အများကြီး pre production ပဲပြင်ဆင်ခဲ့ပေမဲ့ဘာဖြစ်တကားဆုံးထချပြခြင်းနဲ့စိတ်နဲ့ပေါ့နော်ကိုတော့အများကြီးစူးစမ်းဖို့လိုသေးရဲ့ရင်လည်းရင်ခုံနေရဲ့စူးစမ်းထားတဲ့အားလုံးလည်းအားပေးစေချင်ပါတယ်ဟုတ်အားလုံးအားပေးပါလို့ဟိုဝေဖန်အားပေးပါပေါ့နော် Alice အားပေးတဲ့ချစ်စရာတော်တယ်